အားလုံးပဲမင်္ဂလာပါခုပြပေးမယ့်ဟာလေးကတော့ကျွန်တော်တို့ C2D ဆိုတဲ့ Wi-Fi ကင်မရာလေးပေါ့နော်သူကကျွန်တော်တို့ Night Vision နဲ့ပါတယ် Wi-Fi ချိန်ပြီးတော့ဘယ်နေရာကနေဖြည်းဖြည်းကြည့်လို့ရပါမယ်သူမှဒါကအာတင်းပေါက်ပါမယ် Reset ကလုတ်ပါမယ်ပြုရှင်ဒီမှာကျွန်တော်တို့ SD card ထည့်ဖို့လဲ slot ပါမယ်ဒါ SD card ထည့်ဖို့ slot ပေါ့နော်ဒီဘက်မှာကျတော့ကျွန်တော်တို့ power ကလုတ်လေးပါပါမယ်ဟုတ်သူကတော့ power ဖွင့်မယ်ဆိုရင်ကျွန်တော်တို့ကလုတ်လေးဖြည်းတိုင်းမီးလေးတင်းလာမယ်သူ့ရဲ့ power indicator မီးကိုတော့ကျွန်တော်တို့ setting ထဲမှာပြန်ပေးလို့ရတာပေါ့နော်စပြီး3000နီးတူပြပေးပါမယ်ကင်မရာလေးကိုစသုံးဖို့အတွက်အရင်ဆုံးကျွန်တော်တို့ Postless ဆိုတဲ့ application လေးကို Play Store ကနေပြီးတော့ Android ကို download လုပ်လို့ရပါတယ် iOS user အနေနဲ့တည်း App Store ကနေ download ရပါတယ် Postless download ပြီးရင်ကျွန်တော်တို့သူက login ရဲ့ sign up ရဲ့အကူရှိရဲ့ကျွန်တော်တို့ account ဖွင့်မယ်ဆိုလို့ရှိရင် email နဲ့လည်းဖွင့်လို့ရသလိုဖုန်းနံပါတ်နဲ့လည်းဖွင့်လို့ရပါတယ်အခုကျွန်တော်ကတော့ဖုန်းနံပါတ်နဲ့ဖွင့်ပြပေးရပါတယ်ကျွန်တော်ဗီဂျင်ရွေးတဲ့နေရာမှာကျွန်တော်မြန်မာကိုရှာမယ်ပေါ့နော်မြန်မာကိုရှာပြီးတော့မြန်မာကိုရေးမယ်မြန်မာကိုရေးလို့ရှိရင်ကျွန်တော်တို့ဖုန်းနံပါတ်ရိုက်ထည့်မယ်ဖုန်းနံပါတ်ရိုက်ထည့်ပြီးလို့ရှိရင် user agreement နေရာမှာအမှန်ကြီးလေးတစ်ချက်ပေးပြီးတော့ register နဲ့နှိပ်လိုက်ပါသူပြတဲ့ verification code ကိုချိန်နေပြီးတော့ကျွန်တော်တို့ send နှိပ်ပေးလိုက်လို့ရှိရင် SMS verification ကြားလာပါမယ်ဒါဆိုရင် account ပွင့်သွားပြီပေါ့နော် account ပွင့်လို့ရှိရင်ကျွန်တော်တို့စသုံးဖို့အတွက်ကိုသူကင်မရာလွင့်တဲ့ FC02 Wi-Fi ကိုဖုန်းမှာချိန်ပေးတာပါကျွန်တော်ဒါကင်မရာကနေနဲ့ Wi-Fi ကိုချိန်ပြီးတော့ AP မှုသုံးမျိုးကိုပြပေးပါမယ်။ AP မှုသုံးမျိုးတော့အရင်ဆုံး Adapter ကိုနှိပ်ပေးပါ။ပြီးလို့ရှိရင်ကင်မရာကိုနှိပ်ပြီးတော့အဲ့မှာကင်မရာပေါ်လာလို့ရှိရင်ကင်မရာ Wi-Fi ဆိုတဲ့ကင်မရာလေးကိုရေးပေးရပါမယ်။ကင်မရာ Wi-Fi ဆိုတဲ့ကင်မရာလေးကိုရေးပေးလို့ရှိရင်အပေါ်တောင်းလေးကကွင်းမှုနေရာမှာကျွန်တော်တို့ AP မှုကိုပြင်ပြောင်းပေးရပါမယ်။ AP မှုပြောင်းပြီးတော့နှိပ်နှိပ်လိုက်လို့ရှိရင် Connect Wi-Fi Hotspot ဆိုလို့ရှိရင်သူ Permission တောင်းတဲ့ခါကျရင် Permission ချိန်ပေးပေးပါသူရဲ့ကင်မရာ Wi-Fi FG02 ချိန်ထားဆိုလို့ရှိရင်သူကောင်းတော့ကြီးပြည့်ပါလို့ရှိရင်တော့ကျွန်တော်တို့ AP မှုချိန်ဆက်လို့ရပြီပေါ့နော် password နေရာမှာကိုကြိုက်တဲ့ကနေကိုကြိုက်တဲ့ number ကိုထည့်လို့ရပါတယ်ဒါကကျွန်တော်တို့ AP မှုချိန်ဆက်ပြီးကြည့်တာပေါ့နော်ကင်မရာလွှင့်တဲ့ Wi-Fi နဲ့ဖုန်းနဲ့တိုက်ရိုက်ချိန်ပြီးကြည့်ရပါသူကတော့ကင်မရာWi-Fi ရင်းမိတဲ့နေရာလောက်ပဲရပါမယ်ဘင်္ဂါ Wi-Fi တော့လည်းချိန်ဆဆိုရင်အောက်က Wi-Fi ပုံလေးကိုချက်နှိပ်ပြရပါမယ် Wi-Fi ပုံလေးကိုသုံးဖက်နှိပ်ပြီးတော့ကျွန်တော်တို့အိမ်မှာ Wi-Fi ပေါ့နော်ကိုယ့်အိမ်ရဲ့ Wi-Fi နဲ့လို့ရင်းချိန်ပြပါချိန်ပြီးလို့ရှိရင်ကျွန်တော်တို့သူ့ Wi-Fi တက်လာတော့ခဏဆောင်ပေးပါသူအဲ့မှာအဆင့်နေပါတယ်ကျွန်တော်တို့ကင်မရာကိုအရင်ဆုံး reset ချတော့ပေါ့ခရိုင်ပုံလို့ဘူးပဲဆိုရင်တော့နှိပ်ပြီးချက်နှိပ်ပြပါနေနေပြီလို့ရှိရင်သူကင်မရာဖြာတွေ့ပါတဲ့အချိန်ကျရင်ကျွန်တော်တို့ Wi-Fi ပြောင်းရမှာနော်အိမ်က Wi-Fi က 5G ဖြစ်နေတော့ချိန်လို့ရအောင်မဟုတ်ပါဘူးသူက 2.4G Wi-Fi နဲ့ပဲ supporting ပေးပါတယ်အဲ့တော့ကျွန်တော်တို့ Wi-Fi ကိုတစ်ချက်နှိပ်ပြီးတော့ပြင်ပြောင်းလိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ Wi-Fi password ထည့်ပါမယ် Wi-Fi password ထည့်ရတာမှဒီကိုယ့်ရဲ့ password ကိုမှန်အောင်ထည့်ပေးဖို့လိုပါတယ် password ထည့်ပါရင်ကျွန်တော်တို့နေ့တစ်ချက်နှိပ်ပါမယ်ပြီးရင်ကိုယ့်နဲ့လေးတစ်ချက်နှိပ်လိုက်လို့ရှိရင်သူကင်မရာဆက်ချိန်နေပါပြီ။ကင်မရာချိန်တဲ့အချိန်မှာအမှန်ကြီးလေးပြောင်းခဏဆောင်ရပါမယ်။ဒါဆိုရင်တော့ကျွန်တော် guest set နေပြီးတော့စသုံးလို့ရပါပြီခင်ဗျာ။ဒါဆိုရင်တော့ Wi-Fi ချိန်ထားပြီးတဲ့အတွက်ကိုဘယ်နေရာရောက်ရောက်ကြည့်လို့ရပါပြီ။ resolution ကသူကအမှ SD8G Full HD ကြိုက်တဲ့ရွေးပြီးထားလို့ရပါတယ်။Flavor setting နဲ့ SD card setting တွေကိုဗီဒီယိုရဲ့နောက်ပိုင်းမှာရှင်းပြပေးကြပါတယ်အခုကျွန်တော်အပြင်ဘက်ကိုထွက်ပြီးတော့ဗီဒီယို resolution လေးရှင်းပြပေးပါမယ်ဒါက auto video resolution ပေါ့နော် resolution ကိုအခုတော့ HD ထားလိုက်တယ်ဒီကောင်က Full HD နဲ့ရိုက်ပြပေးတာတော့ပါအဝေးရဲ့စလုံးတွေကိုလည်းဆွဲဇွန်းဆွဲကြည့်လို့ရပါတယ်ဒါကအပြင်ဘက် resolution ပါနော်က
ကင်မရာ resolution ကတော်တော်လေးကြည်ပါတယ်ကို night vision အတွက်ကိုကျွန်တော် setting လေးပြပြပါမယ်။သူရဲ့ camera setting ဆိုတာလေးဝင်လိုက်ပါ night vision ဆိုတာရှိပါတယ်။အဲမှာ always on ထားမှာ automatic ထားမှာရေးပါ။ကျွန်တော် automatic ထားပေးထားပါတယ်။ automatic ထားတဲ့ဟာကလင်းတဲ့ချိန်မှာကြာလို့ရှိရင် night vision ပိတ်ပြီးတော့မှောင်တဲ့ချိန်မှာဆိုလို့ရှိရင်ပွင့်ပါပဲ။ဒါကအခု night vision စမ်းပြပေးထားတာပါ။ညဘက်မှောင်နေတဲ့ချိန်လုံးဝမှောင်နေတဲ့ချိန်မှာရိပ်ပြပေးထားတာဖြစ်ပါတယ်။night vision မှာတော့ color ကတော့သူကအဖြူအမဲနဲ့ပဲထွက်ပါမယ ကူပြပေးတာကတော့ကျွန်တော်တို့ SD card setting ပေါ့နော်။သူက memory card ကို 128GB ထည့်လို့ရပါတယ်။ကျွန်တော်အခုထည့်ပေးရတာက 128GB ပါ။ playback ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ camera လေးဝင်ပြီးတော့ local ဆိုတာရှိပါတယ်။ local မှာသူကကျွန်တော်တို့ date alike နေဆွဲ alike ပေါ့နော်။ playback ကိုပြန်ကြည့်လို့ရပါတယ်။ဒီကထည့်ထားပြီးရင်တော့ကျွန်တော်ကင်မရာလေးက auto record မှတ်တယ်ပေါ့နော်သူက loop recording ပါတဲ့အတွက်ကိုကပ်ပြည့်ပါတဲ့ခါကျလို့ရှိရင်ရှေ့က file တွေကိုပြင်ဖြတ်ပြီးတော့နောက်က file တွေထပ်ထည့်လာမှာဖြစ်ပါတယ်ကိုကြည့်ရင်တဲ့ date ကိုနေဆွဲလိုက်အချိန်လိုက်ကိုပြင်ကြည့်လို့ရပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်